ဟုတ်ကဲ့ကျွန်တော်ရဲ့ဗီဒီယိုလေးမစတင်ခင်ပါဘောနော်ဒီကျွန်တော်ရဲ့ channel ပေါ့နော် channel ရဲ့ဒီဘေးနားမှာအ නි စီဆကရက်လေးရှိနေတယ်ဆိုလို့ရှိရင်အဲဆကရက်လေးကိုဒီလိုတစ်ချက်တော့အမေးအောင်ပြောင်းနှိပ်ပြီးတော့ဒါလေးကိုချက်တော့နှိပ်ခလောင်းလေးကိုချက်တော့နှိပ်ပေးပါပြီးရင်အပေါ်ကခလောင်းလေးကိုချက်တော့နှိပ်ပေးပါခင်ဗျဟုတ်ကဲ့ဒီလိုမျိုးလေးအမေးအောင်ပြောင်းပြီးတော့ဒီလိုခလောင်းမြီးလေးပုံလေးကိုနှိပ်ထားပေးခြင်းအားဖြင့်เนาะကျွန်တော် Any Happy အစ်စ် channel မှာ အာဗီဒီယိုပိုင်းအသိတုပ်ပြီးတော့တင်နေတင်နေမစ်စစ်တွေဖုန်းကိုအဲ notification တက်ပြီးတော့ရောက်ရှိလာမှာဖြစ်တယ်ဗောနအဲ့ထက်ကကြာရင်ကျွန်တော်ရဲ့ညီပညာအစ်စ်တွေကိုမစ်စစ်တွေတို့ထပ်ပြီးတော့လေ့လာရအောင်မှာဖြစ်ပါရယ်ခင်ဗျဒါကြောင့်ဘူးဒီအညာ subscribe လေးကိုအမေအောင်ပြောင်းနှိပ်ပြီးတော့ခလောက်မြည်တဲ့ပုံလေးကိုနှိပ်ထားပေးပါလို့ကျွန်တော်ကတောင်းဆိုခြင်းပါတယ်အားလာမှာကျွန်တော်အစ်စ်တင်သောညီပညာတွေမစ်စစ်တွေဖုန်းကိုရောက်ရှိလာမှာဖြစ်ပါရယ်ခင်ဗျမစ်စစ်တွေအမြဲတမ်းညီပညာကိုအဲကြည့်ရှုနိုင်ရမှာကြည့်ရှုရမှာဖြစ်တယ်ဗောနဟုတ်ကဲ့အဲ့ဒါလေးကိုလုပ်ထားပေးပါလို့တောင်းဆိုခြင်းပါတယ်အလုံးပဲမင်္ဂလာပါခင်ဗျ အဲဒီခုကမိတ်ဆွေတို့ကိုကျွန်တော်ဗာကြောင်းလေးလာပြမယ်ဆိုလို့ရှိရင်အဲ TikTok မှာဆယ်လီဖြစ်နေတဲ့ပုံကိုတွေ TikTok ဆော့နေတဲ့ပုံကိုတွေဆော့လို့ရအောင်နော် TikTok ဆော့လို့ရတဲ့နေလေးကိုအဲ TikTok အကောင့်ဖွင့်တဲ့နေလေးကိုမြောက်ပေးမှာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့ TikTok အကောင့်ဖွင့်မယ်ဆိုရင်အရင်ဆုံး Play Store ကိုဖွင့်လိုက်ပါတော့နော်။ Play Store ဖွင့်ပါရင်ကျွန်တော်တို့ Play Store မှာအဲကျွန်တော်တို့က TikTok လိုဝင်လိုက်ပါတော့ဒီစာ Play Store စာပေါက်မှာ D, ugu, ano, d ugu, I, uh, t a, i K ure, T I ato, ano, t O K . TikTok လိုဝင်လိုက်ပါ อ่ายิวเข้ารู้ซิครับเดี๋ยวเราก็ช่าไล่บ่เนาะ dikdit dog. ติดต่อยิวไล่ไปครับเนี่ยติดต่อยิวไปบายเนี่ยเราก็ช่าไล่บ่เนาะซอฟต์แวร์นี่นะช่าได้เองเดี๋ยวเรามาติดต่อซอฟต์แวร์นี่โปลาไว้บ่เนาะโปลาอยู่ဆိုရင်เราก็มาดาวน์อินสตอลลงไล่ไปเนาะ Play Store มา Play Store มาຊິပါတယ်အမ်ဘီก็65 AB ရှိတယ်ခင်ဗျအမ်ดาวน์လဲပုံပွာတော့100 MB เนาะ300လောက်ဒေါင်းကြတယ်ပေါ့เนาะဒေါင်းကြပါတယ်တဲ့ အဲ့ဒါဗိုင်းသုံးလို့ရရတယ်ဆိုရင်ကျွန်တော်တို့ကြည့်မယ်အဲတက်တောဆိုလို့ဆိုရင်ကျွန်တော်တို့မှာအရင်ရနေအောင်ဆော့လို့ရရပါနော်တက်တောဆော့ရတဲ့ညမှာအသေးပုံလေးတွေပေးလို့ရရတယ်အကောင့်တွေရေးလို့ရရတယ် share ရအောင်လုပ်လို့ရရတယ်ဘောနော်ဒီမှာကိုယ့်ဘက်ကိုအဲဒီချင်းနေတချင်းနေဆိုးလို့ရရတယ်ဘောနော်အဲတချင်းတချင်းနေထည့်လို့ရရတယ်ဘောနော်ဒီမှာသူလှုပ်ပြရတာလည်းအများကြီးရှိသေးတယ်ဘောနော်အဲ VPN တွေမှာ light link လို့လဲရရတယ်နော်တက်တောဆိုရင်ဒီမှာချက်ချင်း login light link လို့လဲရရတယ်ပုံမဝင်လည်းကိုယ်အသာဖန်သားပြင်မှာတင်လဲရရတယ်ဘောနော်ပြီးလို့ဆိုရင်ကျွန်တော်တို့ Photoshop တွေယူပြီးတော့အဲတက်တောမှာ ထုတ်လို့ရရပါเนาะဘယ်ကိုမလာတဲ့ပုံလေးလှောက်အောင်လုပ်လို့ရရပါเนาะအများကြီးရှိပါတယ်ဟုတ်ကဲ့တက်တော့ဆောကျင်တဲ့ပုံကလေးကိုကိုဆောလို့ရအောင်အောက်ဖွင့်နေဒီကိုညောက်ပြီးมาပြပြပါတယ်ခင်ဗျဟုတ်ကဲ့ဒီမှာဒီတောင်းနေเนาะနည်းနည်းပြီးကြံပြီးကြံမပြီးကြံလေးကျွန်တော်ကြောင်ညာနေနေဝင်ပါမယ်အဲ့ဒါပါလဲဆိုရင်ကျွန်တော် channel လေးနေနေ message ပြပါမှာခင်ဗျကျွန်တော် channel ကတော့ ID Happy Channel ဖြစ်ပါတယ်အဲကျွန်တော် channel မှာမိတ်ဆွေတို့ကအဲ 下めするせるハッピーロゴ入れないばこねアンディハッピーロゴ入れさもろばうんハイタタハパゾリーロングティサンカーピーボเนาะตะวุ่นหมู่เนี่ยตะตาဖြစ်ပါတယ်ကကြင်နဲ့တတ်ရင်တော့မရပါဘူးခင်ဗျာတะวุ่นหมู่နဲ့တတ်မှာရပါဖြစ်ပါတယ်အမဟပ်ပြီးလို့ဝေးလိုက်ဗောเนาะဟာရီတတ်တာဟပ်ပါโซရီလုံနေစံကားပြီးဟပ်ပြီးရေးနိုင်မှာဆိုရင်ပြီးရှာလိုက်ဗောเนาะဒါဆိုရင်ဇော်ជីเนี่ยပဲยูนิโก้เนี่ยပဲ ဘလိုပဲရေးရေး ID Happy ဆိုရင် Happy လို့ရေးလိုက်တာနဲ့ကျွန်တော် ID Happy Channel ပေါ်လာမှာဖြစ်ပါတယ် ID Happy ဆိုပေမဲ့လည်းနိပညာတမျိုးလဲတင်တာမဟုတ်ပါဘူးเนาะအခုနောက်ပိုင်းနိုင်ငံရေးခြေရေးတိတ်မကောင်းလို့နိုင်ငံရေးအားလုံးသတင်းတွေတည်ရအောင်ကျွန်တော်နိုင်ငံရေးသတင်းတွေလည်းတင်ပြနေရတမျိုးနေပါဖြစ်ပါတယ်ဒါကြောင့်ကျွန်တော် Channel ကလည်းရနေရှုပ်ထွေးပါဘူးဗောနော်နိပညာ Channel တည်တာမဟုတ်တော့ပါဘူးဒါပေမဲ့မိတ်ဆွေတို့နိပညာတသက်လေးလာခြင်းလည်းဆိုရင်လည်းလေးလာလို့ရပါတယ် Happy လို့ရေးတိုင်းပါရေးပြီးရှာလိုက်မြဲကျွန်တော် Channel ပေါ်လာပြီဆိုရင်ဒီ ID Happy ကိုနေလိုက်မြဲ နေကြည့်ပါရအောင်ဟိုဗီဒီယိုပလေးလိစ်ရှိရနေရမှာပလေးလိစ်ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါဘောเนาะနှိပ်လိုက်ရင်ကျွန်တော်ဒီမှာလဲအဲကျွန်တော်နည်းထတ်တူလာတယ်ဘောเนาะအဲ့ဒါပါလဲဆိုရင်ဘုဒ္ဓဘာသာနဲ့ပတ်သက်ပြီးတော့လောကအမေးပြေးများကြီးရန်ဆိုပြီးတော့ဒီမှာတစ်ခုထတ်တူလာတယ်ပြီးရင်အိမ်မက်သူများကြီးရန်ဆိုပြီးတော့အိမ်မက်ကြောင်နဲ့ပတ်သက်ပြီးတော့ဗီဒီယိုတွေထတ်တင်လာတယ်ဘောเนาะပြီးလို့သို့ရင်ဒါကတော့ကာမအကြောင်းများကြီးရန်ဆိုပြီးတော့ဒါလူ့ကြိုက်များလို့ကျွန်တော်ဓာတ်တင်တာတစ်ခုဘောเนาะဒါတူရတာဖြစ်ပါတယ်ပြီးရင်ဒီမှာလက်ရှိနိုင်ငံရေးအခြေအနေများကြီးရန်ဆိုပြီးတော့နိုင်ငံရေးနဲ့ပတ်သက်ပြီးတော့အဲဆူလာပြီးတယ်ဘောเนาะ အဲနောက်ပိုင်း channel ဥစ္စာတွေရေးနိပညာတက်ဖြစ်ပါတယ်ဖုန်း corner ပတ်သက်ပြီးတော့ဖုန်းခေါ်ラインပတ်သက်ပြီးတော့16ပုဘောเนาะ Gmail နဲ့ပတ်သက်ပြီးကြည့်ဖို့အတွက်16ပုဖိဖို့လော့ချင်တဲ့ပတ်သက်ပြီးတော့25ပု Report ID <im> နဲ့ပတ်သက်ပြီးတော့ Report ထူခြင်း ID ခြင်းနဲ့ပတ်သက်ပြီးတော့4ပုဘောเนาะနောက်ပြီးတော့ဒီနေရာဆိုင်ရာများဖုန်းနံပါတ်တစ်လုံးသိရုံနဲ့သူရဲ့ဒီနေရာကိုခြာနိုင်တာဘောเนาะအဲလိုမျိုးဒီနေရာနဲ့ပတ်သက်တာ4ပုတင်တာပါတယ်ပြီးရင်ဖုန်းနိပညာများအားလုံးပေါင်း106ပုရှိတယ်ဘောเนาะနောက် application ထူတဲ့ပတ်သက်ပြီးတော့60 အချစ်သူနယ်ပတ်သက်ပြီးတော့လုံးလုံးလို့ရရတဲ့ညီပညာလေးဘောနော်3000လေး300ပုံတင်ထားပြပါတယ်ပြီးလို့စဉ်းဖေ့ဘွတ်မက်ဆေ့ဂျာနဲ့ပတ်သက်ပြီးတော့လုံးလို့ရရတဲ့ညီပညာလေး3000လေး500ပုံတင်ထားတယ်ဘောနော်ပြီးလို့စဉ်းဖေ့ဘွတ်အကောင့်ပလစ်စတိုအကောင့်အဲဝီချတ်အကောင့်တန်ကူအကောင့်စသဖြင့်အကောင့်မျိုးစုံဘောနော်ဖွင့်နေပေါ့နော်အခုစုရုံမေအဲတစ်တိုကအကောင့်ဖွင့်နေပေါ့နော်အဲဒါစသဖြင့်အားဖြင့်အကောင့်ဖွင့်နေတွေကိုကျွန်တော်တင်ထားပါတယ်နော်64ပုံဘောနော်ပြီးရင်ဖုန်းအလားအလာစဉ်းနဲ့ပတ်သက်ပြီးတော့24ပုံဖေ့ now youtube နဲ့ပတ်သက်ပြီးတော့လှုပ်လို့ရတဲ့နေတွေပေါ့နော်15ပုံပြလို့ဆိုရင်ဘဏ်ကောက်ဖွင့်နေဝိပေးကောက်ဖွင့်နေအဲဝေမာနီကောက်ဖွင့်နေဇာတိပြေဘဏ်နဲ့ပတ်သက်ပြီးနေဝေသိန်းဝေလှဲစတဲ့ကြီးပြေလုတ်ပြတာ16 17ပုံလာမြင်တင်တာပါဘောအဲ့မှာလိဒါဝေရပါတယ်ဟုတ်ကဲ့ဒါဆိုလို့ဆိုရင် TikTok ပြပါဘီပေါ့နော် download ရပါဘီပေါ့နော်ကျွန်တော်အင်ပြန်လိုက်ပါနော်ဒါကကကျွန်တော် YouTube channel လေးကိုကျွန်တော်ဖိတ်ဆက်ပြထားဖြစ်ပါတယ်ဒါဆိုရင် message လို့အဲ့လိုမျိုးဝင်ကြည့်လို့ဆိုရင် message လို့နိပညာတွေကိုအများကြီးကြည့်လို့ရမှာဖြစ်ပါတယ်ကျွန်တော်ဖြစ်ပါတယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောပြပြင်းဖြစ်ပါတယ်ခင်ဗျာ ဟုတ်ကဲ့ကျွန်တော့် channel မှာဒီ playlist ဆိုတဲ့နေရာနေဝင်နေတော့ကြည်လိုက်ပါဘောနော်ဟုတ်ကဲ့ဒါဆိုရင်ဒါကျွန်တော်ໄປလဲတော့ဘောနော်ໄປပြီးရအောင်ကျွန်တော်အခုတက်တော့လေးကိုအဲ down UI ပိုင်းဘောနော် down UI ကိုကျွန်တော်ဖွင့်မယ်ဟောတက်တော့လေးကိုကျွန်တော်ဖွင့်လိုက်မယ်နော်အတိတ်ကလေးဘောနော်အခုမှစဖွင့်နေတဲ့အတိတ်လေးဖြစ်ပါတယ် playlist တော့ကနေ down ပြီးတော့စဖွင့်ရတဲ့အတိတ်လေးဘောနော်ခင်ကျွန်တော်ဒီဖွင့်လိုက်ရင်ဒီလိုလေးပေါ်လာပြီဘောနော် video to make ရာ share ရပါဆိုရင်ကျွန်တော်တို့ဒီမှာ ထွေဆပေါ်လာမယ်ပေါ်လာလို့ဈေးဒါကျွန်တော်သူရဲ့စီမီးစိကံလေးကိုကျွန်တော်တို့လိုက်နာအောင်တည်ရဆိုတဲ့အကြောင်းပေါ့နော်အဂရိဒီဥစားဝန်ခံတာပေါ့နော်ဝန်ခံရဆိုတဲ့အကြောင်းဒီမှာ agree and continue ဆိုတဲ့ဒီစာကြောင်းလေးကိုနှိပ်လိုက်ပါပေါ့နော်အားလေးကိုနှိပ်လိုက်မယ်အနှိပ်ပြီးပေါ်လို့ဈေးကျွန်တော်တို့ဒီမှာအဒီမှာသူတာလေးပေါ်တာပေါ့နော်ပေါ်လာလို့ဈေးအကြောင်းကျွန်တော် script နဲ့ကြော်လို့ရတယ်ခင်ဗျာ script နဲ့ကြော်လိုက်လည်းရတယ်တကယ်လို့မကြော်ချင်ဘူးဆိုလည်းရတယ်ပေါ့နော်ဒီ company ဆိုတာကကျွန်တော်တို့ရည်ရဟာတာတွေပဲလိုချင်နေဆိုရင်ဒါလေးကိုနှိပ်ပါပေါ့နော်ပြီးလို့ဈေးသတိဆန်တဲ့ပတ်သက်ပြီးသိချင်တယ်ဆိုရင်ဒီနေရာလေးကိုနှိပ်စာတောင်းတဲ့ပတ်သက်ပြီးတော့မေးမြ အစင်းအဆူနဲ့ပတ်သက်ပြီးတွေ့ချင်နေဆိုရင်တော့ဒါဝင်နေပါတော့အပေါ့အခါကြဆိုပေါ့နေပတ်သက်ပြီးတော့သူဆန်းလေးတွေပါတော့အဲ့ဒါလေးတွေ့ချင်တယ်ဒီမှာနေပြီးရင်ဂိမ်းနဲ့ပတ်သက်ပြီးတော့မများကြည့်ချင်တယ်ဆိုရင်ဒီဂိမ်းကိုနေပါတော့လော့အင်တဗီအချစ်နဲ့ပတ်သက်ပြီးတော့အလှူတိုင်းနဲ့ပတ်သက်ပြီးတော့တွေ့ချင်တယ်ဒီမှာနေပါတော့ဒါဂျင်တလမန်စတိုင်ပါတော့စမတ်ကျကြတယ်တွေ့ချင်တယ်ဆိုရင်ဒီမှာနေနောက်ဒရမ်မာနဲ့ပတ်သက်ပြီးတော့တွေ့ချင်တယ်ဆိုရင်ဒီနေရာကိုနေပါတော့ဟုတ်ကဲ့ကျွန်တော်တို့ဟာသနဲ့မများကြည့်ချင်တယ်ဖြစ်တဲ့အတွက်ကြောင့်အပေါဆုံးကမ်ဒီဆိုတဲ့နေရာလေးကိုနေလိုက်ပါတော့ဒါဟာသနဲ့ပတ်သက်ပြီးမများကြည့်ချင်တယ်ပါတော့အဲ့ဒီနေရာလေးကိုနေလိုက်မယ် ဒီလိုပါရစေကျွန်တော်တို့ဘာသာလုံးလေဆိုရင်ကျွန်တော်ဒီ neck seal တွေကိုနှိမ့်နိုင်ပါနော်ဒီ skirt လေးနှိမ့်လို့ရတယ် neck seal တွေနှိမ့်လို့ရတယ်เนาะကျွန်တော်ခါတာမများကြီးကြီးတင်အတွက်ကျော်ကျွန်တော်ဒီ neck seal ကိုနှိမ့်နိုင်တယ်เนาะအဲ neck seal ကိုနှိမ့်နိုင်လိုက်မြဲဆိုလို့ရှိရင်ဒါဆိုရင်ဒီလိုလေးပေါ်လာမြဲပေါ်လာရင်သူကျွန်တော်တို့ကအောက်အကြောင်းလေးကို step watching ဆိုတာလေးကိုနှိမ့်နိုင်ပါနော်ဒီ cloud လေးနှိမ့်လိုက်ဆိုတော့ဘာကမဖွင့်စာမလို့ပေါ်လာယူပေါ့နော်အဲ့ဒါဆိုရင်ကျွန်တော်လက်မလေးနဲ့တွန်းတင်လိုက်မြဲအာတွန်းတင်လိုက်ရမှာတပုတ်တပုတ်ပေါ်လာယူပေါ့နော်ခါတာတွေအကတွေနဲ့ပဲတရယူပေါ့နော်ဒါအားကြီးပေါ်လာ ဒါဆိုလို့ဈေးကကျွန်တော်တို့အကောင့်ပွင့်နေပါသေးတယ်ဘာလို့လဲဆိုတော့ကိုပိုင်အကောင့်မဟုတ်သေးဘူးဘာလို့လဲဆိုတော့မပွင့်သေးဘူးကိုပိုင်အကောင့်ကိုပိုင်အကောင့်ဖွင့်မဲ့ဆိုရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုလို့ဆိုရင်ကျွန်တော်တို့ဒီနေရာလေးကိုနှိပ်ပါတော့ဒီမီဆိုတဲ့နေရာလေးကိုနှိပ်မယ်နှိပ်ပြီးွားရင်ကျွန်တော်တို့ဒီမှာ sign up ဆိုတဲ့နေရာကိုနှိပ်မယ် ဒါဆိုရင်မေးစစ်လို့ဖေးဘုတ်ရှိတဲ့ဆိုရင်တော့ဖေးဘုတ်ကွန်တီးနူးကွန်တီးနူးဖေးဘုတ်ဆိုတဲ့နေရာလေးကိုနေလိုက်တာနဲ့မေးစစ်လို့ဖေးဘုတ်နဲ့ချက်ပြီးတော့ဒါကြတဲ့ဖေးဘုတ်ကမေးစစ်ရဲ့ကိုယ်ပိုင်တက်တော့ရထားပါပြီဗောနော် Google အကောင့်ရှိရင် Google နဲ့ဖွင့်လိုက်ပါဗောနော် Line အကောင့်ရှိရင် Line နဲ့ဖွင့်လိုက်ပါ Gmail အကောင့်ရှိရင် Gmail နဲ့ဖွင့်လိုက်ပါဗောနော်တကယ်လို့ဒါတွေလောမရှိဘူးဆိုရင်ဖုန်းနံပါတ်နဲ့ဖွင့်လို့ရပါတယ်အဖုန်းနံပါတ်နဲ့ဖွင့်မှာဆိုရင်ဒီ you phone number ဆိုတဲ့နေရာလေးချက်နေလိုက်ပါဗောနော်အဲ့နေရာလေးချက်နေလိုက်ပါပြည်သူမရက်ထည့်လိုက်ရေးဒီမှာတတ် ခွေတက်ကလေးတောင်းနေပါတော့။အဲ့ဒါဆိုရင်ကျွန်တော်တို့ကအနည်းဆုံး16ကျောင်းထားပေးရမှာဖြစ်ပါရတယ်ကျွန်တော်တို့ရဲ့အတက်ကိုပေါ့နော်။အဲ20ကျော်ဆိုကျွန်တော်2000ကျောင်းထားလိုက်မယ်နော်။ဒါဆိုရင်20ပြည့်ပါပြီနော်အတက်။အဲဒါမိစစ်ကြီး100တက်ရမိစစ်ကြီးအတက်ကိုထားလို့ရပါတယ်။ပြီးတော့ညဒီမှာပေါ်လိုက်ပါရနော်။ပေါ်လိုက်ရင်တော့ nest လေးကိုနိုင်မယ်။ပြီးရင်ကျွန်တော်တို့ဖုံးနေပါထည့်မယ်ပေါ့နော်။အဲကျွန်တော်တို့က ထိုင်းဆိုရင်ထိုင်းဖုန်းပေါ့နော်ညီမဆိုညီမဖြစ်ဖို့ကျွန်တော်ထိုင်းဖုန်းပြရတော့ကြောက်အပောင်း66တကယ်လို့ညီမဆိုလို့စင်ရုပ်ဒီမှာနှိပ်ပါတော့ဒီနေ့ကနှိပ်ယူပါရင်ကျွန်တော်တို့ကနိုင်ငံရွေးပြရမှာဖြစ်ပါတယ်အဲကျွန်တော်တို့ဒီမှာနိုင်ငံရွေးပြရမှာဖြစ်တယ်ပေါ့နော်အဲရွေးလိုက်လို့စင်ညီမဆိုလို့စင်တော့ညီမတို့ရွေးလိုက်ပေါ့နော်ညီမရွေးလိုက်ရင်အပောင်း96လေးပေါ်လာမှာဖြစ်ပါတယ်အဲညီမပေါ့နော်အမ်ဆိုရင်ဟုတ်ကဲ့ဒီမှာညီမပေါ့နော်အဲညီမတို့နှိပ်လိုက်ပြီဆိုလို့စင်ဒီမှာအပောင်း96ဆိုပြီးတော့ပေါ်လာမှာပေါ့နော်အပောင်း96ဆိုတော့ပေါ်လာပြီတော့အဲ မေစုတို့မြန်မာဖုန်းနံပါတ်ထည့်ရအောင်ပါပေါ့နော်အဲကျွန်တော်ကတော့ဖိုင်ဖုန်းဖြစ်တဲ့အတွက်ကြောင့်ဒီမှာအထိုင်းအပေါင်းချက်6ပေါ့နော်ညညကျွန်တော်ဖုန်းနံပါတ်ထည့်မယ်ဟုတ်ကဲ့ကျွန်တော်ဖုန်းနံပါတ်ကျွန်တော်ချက်ကြည့်လိုက်ပါဦးမယ်ကျွန်တော်ဖုန်းနံပါတ်က67 9496အဲ0961 0930 32 328 09 ဟုတ်ကဲ့ဒီမှာကျတော့ဖုန်းနံပါတ်ထည့်လိုက်မယ်ပြုစင်းကျတို့အနီကလောက်လေးဝင်လိုက်မယ်ခင်ဗျဒီအနီကလောက်လေးဝင်လိုက်မယ်ဖုန်းနံပါတ်ထည့်ပြီးပေါ့နော်ဒါဆိုလို့စင်ကျတို့ဒီမှာပင်စောက်မယ်ကုတ်ကုတ်ပုရဆောက်ပါနော်ကုတ်နံပါတ်ကုတ်ပုလာပြီအေးကုတ်ကုတ်ကိုဒီမှာထည့်ရမယ်ပေါ့နော်အိုကေ အကုတ်ကကာရက်တားရောက်သွားပြီလားအကုတ်ကကာရက်တားရောက်သွားပြီနော်မြန်တယ်ရေဒါကွန်းနံပါတ်ရောက်သွားပြီခင်ဗျာကွန်းနံပါတ်တစ်ခါတည်းတန်းဝင်သွားတယ်ဗောနတန်းဝင်သွားပြီတစ်ခါတည်းတန်းပေါ်သွားတယ်ဒါကကျွန်တော်ခဏလေးပါအေးတီတိုကကတားမြန်ရောအင်တာနက်လိုင်းကောင်းရင်ကောင်းလို့တားမြန်တယ်ဗောနဒါဘီသူဝင်သွားပြီခင်ဗျာတစ်ခါတည်းရသွားပြီနော်ကွန်းနံပါတ်ဒီမှာပို့လာတယ်အဲ ဘေဆေလူဖုန်းကောင်းရင်ကောင်းတယ်လို့ပေါ့နော်ဒီ code number ကိုထည့်ပြရမှာဖြစ်ပါတယ်ဒါမဲ့ဟိုမကောင်းရင်တော့ဒီ code number ကိုရိုက်ထည့်ပြရမယ်အဖုန်းကောင်းရင်အကောင်းအောင်အကြည့်လို့စင်ဒီ code number ရိုက်ထည့်ကြမှာမလို့ပဲနဲ့အော်တိုဝင်သွားရတဲ့ခင်ဗျာဒီမှာကျွန်တော်အော်တိုဝင်သွားပြီပေါ့နော်အော်တိုဝင်တော့ကျွန်တော်တို့တော့ကိုပိုင်ရ ᱣ အဝင်ပေါ့နော်ရ ᱣ အဝင်ဆိုရင်ကျွန်တော်တို့ဒီနေရာမှာအဲဒါကျွန်တော်တို့လှိုဝက်နံပါတ်တွေထည့်ရအောင်နော်ဒါလည်းအားလုံးအော်တိုဖြည့်ပေးလိုက်ရတယ်နော်ဖြည့်လိုက်ရင်ကျွန်တော်တို့က set up profile ဆိုတဲ့နေရာမှာကျွန်တော်ကိုပိုင်ရုတ်ထည့်ရမှာပေါ့နော်အဲ့ဒါတွေနှိပ်ပါနှိပ်ပြီးတော့ကျွန်တော်တို့ဒီမှာဒီနေရာကိုနှိပ်ပြီးတော့ကျွန်တော်တို့ကြည့်တဲ့ dashboard တောင်ထည့်ရမှာပေါ့ ချင်းပို့တူစိုက်တဲ့ပုံတုံထဲရမယ်ပြီးတော့ဆင်ကျွန်တော်တို့ name name ဆိုတဲ့နေရာမှာကျွန်တော်တို့ကြိုက်တဲ့အမည်တစ်ခုထည့်ပေါ့နော်ကိုယ့်ရဲ့နာမည်ထည့်လို့ရတာဒါကျွန်တော်တို့ပြေးတဲ့ဥစ္စာပေါ့နော်ဖျက်လိုက်မယ်ခင်ဗျဖျက်လိုက်ပြီးတော့ကျွန်တော်တို့ကနှင်းစီတို့ပြေးလိုက်မယ်ပေါ့နော်အမည်လေးကိုနှင်းစီတို့ပြေးတိုင်းမယ်ညမာလိုပဲပြေးတိုင်းမယ်ခင်ဗျအဲနှင်းစီတို့ပြေးလိုက်မယ်နော်ပေးပြီးွားရင်တို့စိတ်လို့လိုက်မယ်ဒါဆိုရင်အမည်လေးရဲ့ကျွန်တော်တို့ရဲ့ account name ကနှင်းစီပေါ့နော်အဲ user name နဲ့ เอออต๊อบอยู่ในนามใบบ่เนาะดาแล้วจเราจะจัดบิได้บ่นะเอ่อนี้สีมาดารูปไปไล่บ่เนาะมาดารูปไปไล่มั้ยจัดได้อยู่แล้วยาบ่เลยเอ่อมาดาไปรู้มั้ยครับออนลีละดานัมเบอร์เอ่อแล้วเราถ้าสมมุติจะอังกฤษอยู่ไล่บ่เนาะอังกฤษอยู่ไล่ยูสเซอร์เนมคือแล้วเอ่อเตอร์ยูสเซอร์เนมคือนี้สีอังกฤษรีไล่มั้ยเนาะนี้สีนี้สีมาลานี้สีมาลาคือแล้ว M A A เอเออามาลาโอเคင်းစီမှာ is no variety web transition username or enter a new one ဒီမာလာနာမည်ရိုးမြောက်ဘောเนาะဒါဆိုရင်နောက်နာမည်တစ်ခုထပ်ပြောင်းလိုက်ပါဆာဆိုရင်င်းစီလို့ရေးလိုက်ပါเนาะ e y i n 0ဆိုရင် s i c င်းစီဟုတ်ကဲ့င်းစီလို့ရေးရတော့အဲဒီ data မရသေးဘူးဘောเนาะဒီနာမည်လည်းမရသေးဘူးဘောเนาะမရသေးဘူးဆိုရင် เออ SI โหลเว้ยได้ไปเนาะเอ SI อืมยาดีอะเอနှင်းစီเอ SI 007โหลได้ครับ007โอเคอ่าဒါလည်းမရသေးဘူးပြန်တော့တုံးတဲ့လူများတယ်ဗောနော် The user is not available မဆောင်ရဘူး user เนี่ย error อยู่ပဲနောက်တစ်ခုထပ်လုပ်ခိုင်းနေครับဟုတ်ကဲ့အဖြစ်ဆုံးမှာကျွန်တော်တို့ in G မေးပြန်တယ် in သိရရမယ်ဟုတ်ကဲ့ in သိရတယ်ရမရဘူး ရင်ဒူးလည်းမြရတယ်။ဒါဆိုရင်မရည်နဲ့တော့ခင်ဗျမရည်မလဲကျွန်တော်ထွက်လိုက်မယ်ကန်စယ်နဲ့ထွက်လိုက်မယ်เนาะရည်မကြည့်ခင်ဗျထွက်လိုက်မယ်အဲ့ဒါကြီးကျွန်တော်တို့ကိုတိတ်ပြီးတော့ရည်မကြည့်ပါဘူးထွက်လိုက်ရအောင်မယ်။ဒါသူကဲတော့ကိုရည်ချင်းရည်လို့ရတယ်ဗောနနံပါတ်အများကြီးရည်ရအောင်နော်သူအူရိုပေးလိုက်နံပါတ်ကြီးရှိပါတယ်။အဲ့ကျွန်တော်တို့ဒီမှာနံပါတ်လေးခုခိုင်းရာယူဗောနပြီးတော့ကျွန်တော်တို့ဒီမှာဓာတ်ပုံထည့်မယ်ဗောနဒီနေရာလေးကိုနှိပ်ပြီးတော့မက်ဆေ့ချ်ကိုဓာတ်ပုံထည့်လိုက်ဗောနတက်တာကျွန်တော်ပြပြီးတော့ပါဘူးကိုကိုဒီမှာနှိပ်လိုက်ဗောနနှိပ်ပြီးရင်ဖိုင်မန်နေဂျာရောက်လာရင် အဲကုဖိုင်ထဲမှာအဲဂယ်လာရီထဲမှာဓာတ်ပုံတွေကြိုက်တဲ့ပုံယူပြီးတော့ထည့်လိုက်ရရပြီနော်ဒီနည်းကနှိမ့်ရပါတယ်အဲပြူသွားရင်အောက်မှာပါလုံးဝရသေးတယ်ဆိုတော့အက်ဒီဝိုင်း2ရပရိုဖိုင်အဲဒီကုရဲ့ပရိုဖိုင်ပါဒါကကိုရေးခြင်းနဲ့စာတွေရေးဖို့ပါနော်အဲရေးလို့ရပါသေးတယ်ဒါတွေကအပူတွေပေါ့နော်ကိုရေးခြင်းနဲ့ရေးခြင်းနဲ့ရပါတယ်ပြီးရင် Instagram တို့ရရတယ် YouTube နဲ့ခြေလို့ရတယ်နော်အဲ YouTube 2ရပရိုဖိုင်ဟုတ်ကဲ့ YouTube နဲ့ခြေမယ်ဆိုရင်ဒီနည်းလေးနှိမ့်လိုက်ပါနော် ဒါဆိုရင် Google ကိုရောက်အောင်။ဟုတ်ကဲ့။ဒါ YouTube နဲ့ချိန်လို့တော်ပေါ့နော်။ဒီမှာ Google TikTok ကစားလို့နေကိုကစားတဲ့ TikTok อ่ะ YouTube อ่ะခါလေတန်းရောက်သွားတာပေါ့နော်။အဲအ YouTube ဆိုတော့ကျွန်တော်တို့ TikTok ဆိုတဲ့ခါကြရင်ဒီခါလေ YouTube မှာပါ live ထွှင်ပြလို့ရတယ်ပေါ့နော်။အဲအဲ့ဒါလောက်ထိုင်းပေါ့နော်။ချိန်တိုင်းဖြစ်ပါလေ။အဲတွဲတန်းမှာဆိုလည်းလောက်လို့ရတယ်ပေါ့နော်။ Instagram မှာလည်းချိန်လို့ရတယ်ပေါ့မേ။ဒါသူမြင့်သွားပြီပေါ့နော်။တဖြည်းဖြည်းနဲ့သူအစင်းနေမြင်ပါလေ။အဲလောက်လို့ရတာဖြစ်ပါလေခင်ဗျာ။ ဒါဆိုရင်ကျွန်တော်တို့ဒီမှာဓာတ်ပုံထည့်လို့ရပြီနာမည်ထည့်လို့ရပြီဗောနော်ဒါကျွန်တော်တို့ indi profile ဝင်ပြီးတော့နာမည်ထည့်လို့ရပြီအဲ follow တွေ follower တွေ like တွေနောက်မှတက်လာမှာဗောနော်ဒီမှာကျွန်တော်တို့နာမည်ရောက်ပါပြီဗောနော်နှင်းစီရောက်သွားပြီဖြစ်ပါတယ်အဲဒါဆိုရင်ပြီးသွားပြီခင်ဗျဒါဆိုရင်ကျွန်တော်တို့ sort sort တဲ့ခါကျရင်ကျွန်တော်လိုအပ်ရယ်ညီးရှိသေးတယ်နော်ကျွန်တော်တို့ sort မယ်ဆိုလို့ဈေးရင်ကျွန်တော်ဒီအပေါင်းလက္ခဏာလေးကိုနှိပ်မယ်နော်ဒီအပေါင်းလက္ခဏာနှိပ်ပြီးတော့ကျွန်တော်တို့ sort ရမှာခင်ဗျအဲနှိပ်ပြီးွားရင်အလိုလေးကိုနှိပ်လိုက်ပါ အဲအလိုလေးကိုနေပြလိုက်မယ်ဒီသားလေးပဲစမ်းသိမ်းပါနော်အပောင်လောက်ကနေနေပြနေမယ်နေပြသွားရင်ကင်မရာဖွင့်မယ်အဲကင်မရာဖွင့်ပြီဆိုရင်မက်ဆေ့ချ်ကိုစုလို့ရပြီနော်ကျွန်တော်ဒါပိတ်လိုက်တော့ဗောကျွန်မအဲဒီမှာရုပ်ကလေးနေစုလို့ရပြီနော်ဒီမှာရှိစုလို့ရပြီနော်ကျွန်တော်ပုံတော့ကျွန်တော်ပြတော့ဗောအဲအဲ့ဒါမက်ဆေ့ချ်ကိုစုလို့ရပါပြီဒီနေရာလေးကိုနှိပ်ပြီးတော့စုလို့ရပြီနော်ဒါဆိုရင်အကောက်ပွင့်သွားပြီနော်ဒါဆိုရင်ကျွန်တော်တို့ကြည့်မယ်ဆိုရင်နော်ကျွန်တော်တို့အင်ကလောက်လေးကိုနှိပ်ပြီးတော့ကြည့်တယ်ဗောနော်အဲဒါဆိုရင်ဒီမှာကြောင်ရုပ်လေးနာ โอเคถ้าสมมุติเนาะมิสโซโลแล้วติ๊ดต่อก็เอาเลยตัวโตๆโตๆตัดอยู่ป่ะเนาะซอลโลเลตัดบีป่ะเนาะโอเคโอเคเดี๋ยวเราเอียงเปลี่ยนแล้วป่ะเนาะเอียงเปลี่ยนแล้วเข้าโหลนี่เลยนะโอเคเดี๋ยวแล้วส่วนนี้ติ๊ดต่อซอกินในปลูกโหย่นำหมายนี้แท้ในนี้เอ่อพี่รู้สิเออ YouTube แท็กรู้ย่าในนี้ป่ะเนาะเออพี่รู้สิกูได้ตะปงนี้แท้รู้ย่าในนี้ အဲပြီးလို့ဈေးရင်တက်တော့မှာဘယ်လိုဆော့မလဲဆိုတာကိုအလဲခလုတ်ကနေနှိပ်ပြီးတော့အဲတိုးဆောင်တဲ့နေဒီဒါလေးကိုကိုကလစ်ရင်တက်ပြီဗောနော်ဘာမှမခက်ခဲပါဘူးခင်ဗျာအဲကုနာကကျွန်တော်တို့ဒီမှာပင်ကုတ်ခုတ်နံပါတ်လှုတ်ဝတ်နံပါတ်ကြာပြီဆိုတာနဲ့အော်တိုတန်းဝင်တောင်းတာဖြစ်ပါတယ်အဲအချို့ဖုန်းတွေကတန်းဝင်ခင်ဗျာတန်းဝင်ဝင်ရဲ့ password တောင်းလေဗောနော်အဲပြီးတော့ဆက်တောင်းလုံးဈေးရင်မေးစွေက message ခြံနေတက်တဲ့ password ရိုက်ထည့်ပေးလိုက်ပါအင်္ဂလိပ်စာနဲ့အဲခဏလုံးလေးလုံးနေဗောနော်ရိုက်ထည့်ပေးလိုက်ရင်လည်းရပါတယ်ခင်ဗျတကယ်လို့အချို့ဖုန်းတွေမှာကျတော့ဓာတ်အမြင် password တွေဘာမျိုးရိုက်ထည့်ခိုင်းတော့ဘုရားတစ်ခါတည်းတန်းရပါဖြစ်ပါတယ်အချို့ပုံကြတော့ password ကြိုက်ခိုင်းတယ်အခါကြရင်ကိုယ် password ရိုက်လိုက်ပါဘောနော်အဲ့ဒါလေးပဲကြွားပါတယ်ခင်ဗျာအဲ့ဒါဆိုရင် message တွေတော်တော်တခုကိုအလွယ်တကူရရှိဖြစ်ပါတယ်ဘာမှမခက်ခဲပါဘူးခင်ဗျာကျွန်တော်ဖွင့်ပါတော့လွယ်လေးပဲဖြစ်ပါတယ် message တွေလည်းအစအပြေပြီးနေကျန်ပြပြီးတော့အကြောင်းကြားတာပါကျွန်တော်ပြန်လုံးပြပြပြပါဘောနော် သမီးမျိုးလည်းအရမ်းမရှိပါဘူးဒီတော့ဆိုရင်တော့မင်းစေလို့တစ်တော့ကိုအလွယ်တကူသုံးနိုင်ပြီးတော့အလွယ်တကူဖွင့်နိုင်ပြီးလို့ထင်ပါတယ်ခင်ဗျာဟုတ်ကဲ့ကြည့်ကြည့်အောင်လုံးပဲကြည့်ကြည့်ပါမယ်ဒီမှာတက်လိုက်ပြီပေါ့နော်ဒီမှာအခုပဲသုံးဆောင်တဲ့ပုံစံလေးများလားများလားတက်လိုက်ပြီနံပါတ်6လောင်ပေါ်လိုက်နော်6ရောင်ပေါ်လာတယ်ဖြန့်ချိလိုက်ရင်အဲတို့လေးပေါ်လာမှာနော်အသေးပုံပေးခြင်းဒီမှာအသေးလေးပေးလိုက်ပါပေါ့နော်ဒီမှာဆားရည်မြေဆိုရင်ဒီမှာရည်ပိုးပါနော်ဒီမှာကိုယ်ကြိုက်တယ်မကြိုက်ဘူးဆိုတဲ့အကြောင်းကိုရည်လို့ရတယ်ပေါ့နော်ဟုတ်ကဲ့ဒီတော့ဆိုရင်တစ်တော့ကို เอ่อจวนจินซอเนี่ยต้องตัดบิโลเทินมาเลยครับเนี่ยโอเคဒီဘက်ကတော့တော်တော်အောက်ဖွင့်နေလေးကိုဒီလောက်နေပဲကျွန်တော်ရက်နေပါမှာကြီးကြီးအလုံးနဲ့ကြီးကြီးတင်ပါတယ်ခင်ဗျကျွန်တော်ဘီလိုဖိုင်ရာဂျန်နေတဲ့လက်မတောင်းခြင်းမျိုးကြီးလို့ကျွန်တော်လက်နောက်ောက်ပြန်သုံးနိုင်ပါစေခြင်းကကျွန်တော်ဘီလိုဖိုင်ရာဘာအောက်နော်မှာကြီးရဲ့ညောင်ဆွဲလေးကိုတည်သူကြီးမေးအောင်ပြောင်းနိုင်ပြီခြင်းခလုံးတည်ပြီခြင်းတို့ကိုချမြောက်ထားပြကြပါအောင်တောင်းဆွေးနေဘီလိုဖိုင်လို့ရက်နေပါမှာအလုံးပဲဘူဇာဖျော်ဖျော်တူပါကြပါစေနောက်ခါလဲပြန်သုံးတိကြပါအောင်မယ်เนาะဘိုင်ဘိုင်